Number 6 Pterosaur သူတို့ဟာ dinosaur တွေမဟုတ်ခဲ့ပါဘူးတကယ်တော့သူတို့ဟာတီးခြားခွဲထွက်နေတဲ့ Triassic ခေတ်နောက်ပိုင်းကနေစပြီး Cretaceous ခေတ်ကုန်ဆုံးချိန်ထိရှင်သန်ကျဆားခဲ့ကြတဲ့ပြန်တန်းနိုင်သောတွားတတ္တဝါမျိုးနွယ်စုကြီးပဲဖြစ်ပါတယ်သူတို့ဟာလေထဲမှာအားအင်အပြည့်နဲ့ပြန်တန်းနိုင်ခဲ့တဲ့ပထမဆုံးသောကြောရိုးရှိတတ္တဝါတွေပေါ့အကြီးမားဆုံးမျိုးစိတ်တွေဆိုရင်အတောင်ပံဖြန့်ကားလိုက်တဲ့အခါ35ပေကျော်အထိတောင်ကျယ်ဝန်းလာပြီးအလေးချိန်အပြင်ပေါင်950အထိတောင်စီးကြပါတဲ့ဒီလိုကြီးမားပေမဲ့သူတို့ရဲ့ခန္ဓာကိုယ်ကတော့ပေါ်ပါတွက်လက်နေပါတယ်ဘာလို့လဲဆိုတော့သူတို့ရဲ့အယိုးတွေဟာအခေါင်းပွားတွေဖြစ်နေပြီးရင်အုပ်ကြွသားတွေကလည်းပြန်တန်းဖို့အတွက်အထူးတလီတိဆောက်ထားသလိုတန်မာကြန့်ခိုင်နေလို့ပါပဲPterosaur တွေမှာထက်မြက်လာတဲ့သွားတွေရှိကြတယ်ချွန်ထက်တဲ့နှုတ်သီးတွေပါသလိုသူတို့ရဲ့ခေါင်းပေါ်မှာဆိုရင်လည်းအယိုးအမောက်ကြီးတွေကိုတွေ့ရတတ်ပါတယ်သူတို့ရဲ့အတောင်ပံတွေကိုတော့အရေပြားတွေနဲ့ဖွဲ့စည်းထားတာပါအဲ့ဒီအရေပြားတွေဟာရှည်လျားလာတဲ့စတုတ်ထမြောက်လက်ချောင်းလေးကနေစလို့သူတို့ရဲ့ခန္ဓာကိုယ်ဘေးဘက်တွေအထိဆန့်တန်းတွေ့ကပ်နေကြပါတယ်တချို့သောမျိုးစိတ်တွေမှာဆိုရင်တော့ရှည်ကြတဲ့အမွှေးနုမြင်လေးတွေဖုံးလွှမ်းနေနိုင်တယ်လို့လည်းဆိုကြပါတယ်သူတို့ရဲ့အစားအစာကတော့အမျိုးမျိုးကွဲပြားပါတယ်တချို့ကငါးတွေကိုအမဲလိုက်ဖမ်းဆီးစားတောက်ကြပြီးတချို့ကတော့ကုန်းပေါ်ကတတ္တဝါငယ်လေးတွေကိုမှီခိုစားတောက်ကြပါတယ်မြေပြင်ပေါ်ရောက်တဲ့အခါမျိုးမှာဆိုရင်တော့သူတို့ဟာခြေလေးချောင်းလုံးကိုအသုံးပြုပြီးလမ်းလျှောက်လေးရှိပြီးလျင်မြန်ဖြက်လက်စွာနဲ့ခုံဆွသွားလာနိုင်ကြပါတယ်လွန်ခဲ့တဲ့နှစ်တန်းပေါင်း66တန်းကတည်းကတရဝင်းမျိုးတုံးပြောက်ွယ်သွားခဲ့ပြီဖြစ်ပေမဲ့ဒီကနေ့ခေတ်တိုင်အောင်သူတို့ကိုတွေ့ရတယ်ဆိုတဲ့သတင်းတွေကထွက်ပေါ်နေသေးပါပဲပါပူအာနယူးဂီနီနိုင်ငံမှာဆိုရင်ဒေသခံတွေဟာရိုပန်လို့ခေါ်တဲ့တတ္တဝါကြီးအကြောင်းကိုပြောပြတတ်ကြပါတယ်အဲ့ဒီတတ္တဝါကြီးဟာအတောင်ပံနေခေါင်းပေါ်ကအမောက်ကြီးနဲ့တောက်ပနေတဲ့အမီးတစ်ခုပါရှိတယ်လို့ဆိုကြပါတယ်။ Texas နဲ့ Arizona ပြည်နယ်တွေမှာဆိုရင်လေတားရီလိုဆေးပြစ်နေတဲ့အတောင်ပံနေရှည်လျားတဲ့နှာခေါင်းတွေနဲ့တိတ်ဆိတ်စွာလေဟုန်စီပြန်တန်းသွားတဲ့တတ္တဝါကြီးတွေကိုတွေ့လိုက်ရတယ်လို့မျက်မြင်သက်သေတွေကဆိုကြပါတယ်။တချို့မှတ်တမ်းတွေမှာဆိုရင်ငွေ့မြူရေးတလိမ့်ဆန်လေးတွေတိုက်ခိုက်ခံရတဲ့အဖြစ်အပျက်တွေတောင်ပါဝင်နေပါတယ်။ခိုင်လုံတဲ့သက်သေအထောက်အထားအတိအကျမရှိသေးပေမဲ့လူတွေရဲ့စိတ်ဝင်စားမှုကတော့ရော့မသွားခဲ့ပါဘူး။ Pterosaur တွေဟာကမ္ဘာသမိုင်းမှာထူးဆန်းအံ့ဩဖွယ်အကောင်းဆုံးတတ္တဝါတွေထဲမှာပါဝင်နေပါတယ်။သူတို့တွေခုချိန်ထိအသက်ရှင်ကြံရစ်နေနိုင်သေးတယ်ဆိုတဲ့အတွေးလေးကပဲကျွန်တော်တို့ရဲ့စိတ်ကူးယဉ်မှုတွေကိုဆက်လက်ဖန်ဆားထားစေပဲဖြစ်ပါတော့တယ်။